ん သော953ခုနှစ်တဘုတ်တွင်လာပြီကျော်7010ခုနှစ်2လပိုင်း6ရက်နေ့ညကျေးဇူးတော်ရှင်အဂ္ဂမဟာပန္တိတ္တမိုးကုတ်ဆရာတော်ဘုရားကြီးဤတရားဌာနရခိုင်ပြည်နယ်သံတွဲမြို့နယ်ရွှေလီကြီးရွာ တတ္တမဇောတိပါဠိကြောင့်ဝင်အတွင်ရှိဓမ္မဘူးဇဏိယနောဌာန၌ရွှေလီရွာသောဇကန်တွင်သရင်တုံနေထိုင်တော်မူကြကုန်သောဘုရားမူရှိသောတံဃာရောရှင်သူမြအပေါင်းတို့အားဥထိမ့်ပန်ဆင်လျက်တရားပေါ်တော်ဖြစ်မြောက်၏အကျိုးတော်ကြောင့်အဖွဲနှင့်တကွရှင်ရွှေလီရွာ ရွာသူရွာသားအပေါင်းတို့မှစုပေါင်းဆင်ငင်ကျင့်ပပြုလုပ်အပ်သောဓမ္မဗုဇ္ဇနိယကအခါကာလပထမည၌တရားတော်နာကြွရောက်တော်မူလာကြုံသောယောဂီသူတော်စင်များအလုံးစိတ်ဤချမ်းသာခြင်းကိုဤရမှားခြင်းပြည်စုံစွာနှင့်ဦးဇင်းတို့ဟောပြောပြတတ်မဲ့သစ္စာတရားများကိုနားလည်နာနိုင်ကြပါစေ။ နာရီအတိုင်းလည်းသိကြပါစီသိတဲ့အတိုင်းလည်းဒီဘဝဒီခန္ဓာမစွန့်ကြခင်ကိုဒုက္ခကိုလက်စသိမ့်အေ र र ာင်ကျင့်ကြံကြိုးကုတ်ဘွားများအားထုတ်နိုင်ကြပါစီလို့သိဥစွာမਿੱတာဘုဒ္ဓပြေးလိုက်ပါလေနော်သစ္စာတရားတို့ကိုဟောကြားရနေ သစ္စာလေးပါမြတ်တရားတော်တို့ကိုဆရာမကူတယံပူញ្ញံတော်မြတ်ဖြင့်ကိုတော်ရဟန်းအကျွဲ့မဲ့ထိုးတွင်သိမြင်အောင်မြင်တော်မူပြီးတတဝဝေနိယအပေါင်းတို့အားသစ္စာရည်အေးအမြိုက်စေတော်တို့ကိုတိုင်ကျွေးတော်မူဝင်းထသောမဟာကရုဏာတော်ရှင်ဘုဗ္ဗံမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးဤဂုံတော်ကျေးဇူးတော် မြတ်စွာဘုရားရှင်ကိုရိုမြတ်ကြီးကောင်းစွာဟောကြားဆုံးမတော်မူခဲ့၍ဆုံးမတော်မူသည့်အတိုင်းလိုက်နာကျင့်ဆောင်တော်ပုဂ္ဂိုလ်အပေါင်းတို့အားကျင့်ဆောင်သူတို့အလျောက်အခမလင့်သောအကျိုးကျေးဇူးအထူးတို့ကိုပေးစေတတ်သောဓမ္မတရားတော်မြတ်တို့ဤကုန်တော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုရိုမြတ်ကြီးဤအဆုံးအမ သမဒေသနာတော်လိုအားယနေ့နှစ်ပေါင်း2563ခုနှစ်တိုင်တိုင်အဒွန့်ရှိတိရံ့ခိုင်မြဲအောင်အစင်အဆက်ထိမ့်သိမ့်ဆောင်ရွှောက်တော်မူလာကြကုန်သောတန်ခမ်းတန်္ကာတော်မြတ်အပေါင်းတို့ဤဂုံတော်ကျေးဇူးတော်နှင့်တကားဥစဉ်အားဤသက်္စာ၄ပါးမြတ်တရားတော်တို့ကိုကိုယ်တိုင်လည်းနာကြားသိရှိနိုင်အောင် ယောဂီအပေါင်းသူတော်ကောင်းတို့အားလဲယခုကဲ့သို့တဖန်ပြန်လေဟောပြောညွန်ကြားပြတတ်နိုင်အ <c oughs> ောင်ဤပေလံပြတွန်သင်ဆုံးမပေးတော်မူကြသောဘဝတပါးတို့ကွယ်လွန်အိမ့်ဆာရောက်သွားကြပြီဖြစ်သောမွေသဖခင်ခြေဆုရှင်နှင့်မွေသမီးခင်ခြေဆုရှင်ကြီးတို့၏ဂုံခြေဆုဆရာခင်ဖြစ်တော်မူသော ကျေဇူးတော်ရှင်အဂ္ဂမဟာပန္တိတဘိုးကုတ်ဆရာတော်ဖျားကြီးဤသီလဂုံသမာဓိဂုံပညာဂုံတို့အားပူဇော်တော်အပြင်၎င်းကျေဇူးဆပ်တော်အပြင်၎င်းဦးဇင်ကြီးမျက်မှောက်သို့ယနေ့တရားနာကြွရောက်လာကြသောတန်တရာဤဆွေတော်မျိုးတော်အပေါင်းတို့အားကျေဇူးဆပ်တော်အနေနဲ့ဟောကြားတော်မှာဖြစ်ပါလေ အလုံးသောသူတော်ကောင်းအပေါင်းတို့လည်းမိမိတို့ရဲ့မမိတ်မလျော့မပော့ဆသောသတိမလျှော့သောဇွဲလုံလလက်ကင်ထားပြီးတော့ဒီဘဝဒီခန္ဓာလေးမစွန့်ခင်ကလေးမှာကိုဒုက္ခကိုလက်စသိမ့်နိုင်အောင်ကြိုးစားကြပါလို့အားလုံးလေးစားစွာနဲ့တိုက်တွန်းပါတယ်နော်မလုတ်ပါ ခင်ဗျ ॐ, baptism, mm ာ hmm. းတို့ပြောနေတာသိလားကြားလားဟုတ်အေးကြားကြားတော်သေးတာဗောနော်အဲကောင်းပြီကဲဒီတော့အခုစမယ်ရှင်းนาီ45မိနစ်အလိုဗော။အဲ့တော့တနားီတိတိတရားဟောပြီးရင်55မိနစ်တရားထိုင်ရမယ်အားလုံးအဆင်ပြေမှာလား ဟုတ်ပြီဦးဇင်းပြောတော့နားလည်တယ်เนาะဟုတ်ပါပြီအဲတော့နားလည်ရင်လည်းလည်တယ်လို့အောက်ကအတန်အသင့်ပါလေးပြုတ်ပေးပါဦးเนาะကဲကောင်းပြီအဲတော့တို့ဘုရားသာသနာတော်မှာသာသနာနဲ့ဂျုံတွဲ gain ဘုရားရှင်ရဲ့အဆုံးအမအတိုင်းသီလသမာဓိပညာသိခဗုဒ္ဓေကိုသိခ၃ရပ်ကို ဖြီးဖြီးကြင့်ရရင်ကောင <laughs> ်းမလား။မြ мян မြန်ကြင့်ရရင်ကောင်းမလား။မြ мян မြန်ကြင့်ရတ <laughs> ာကောင်းပါလား။တေရှာစဉ်းစားဖြီးတော့။နော်။ဘုရားတရားကြတော့လေဖြီးပြီးပေါ့။နော်။ဓာရီသမီးစီဝါကြီးကြတော့မြ мян မြန်ပေါ့ဟမ်။ဖြီးဖြီးလှုပ်ရကောင်းမလားမြ мян မြန်လှုပ်ရကောင်းမလား။မြ мян မြန်လှုပ်ရတာကောင်းပါလား။ဒါနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးက တုတ္တပေသာသဝကတွေကိုဆုံးမထားတာရှိတယ် चित्ता တို့တဲ့လေသမားဟာသူပြုတ်ရမယ်ကိစ္စ၃ရပ်ကိုအလင်းအမြန်ပြုတ်သလိုပဲတဲ့ငားရဲ့ चित्ता တပိသာဝကတွေကလည်းပြုတ်သင့်ပြုတ်အပ်တဲ့အမှု၃ခုကိုလင်းလင်းမြန်မြန်ပြုတ်သင့်လေလို့ဘုရားကပြောတယ် เออนี่มาเหลยตะมาบาลุได้เหลยตะมาဆိုတာတိเลထွန်းဘာလို့เลထွန်းနဲ့ဆိုတာလဲ మో ယွာတဲ့အချိန်ခုခဲ့လို့ဆေးရည်သွင်းနေပါပြီးမရှိရှိသိမ့်ဘုံမပေါ်ပါဘူးဖရလက်ထက်ကအဲ့တော့เลထွန်းနဲ့ဆိုတာဘယ်အချိန်ထွန်းအေး మో ကြတဲ့အချိန် మో ဦးကြထွန်းအောင်ဟိုအဲ့တော့ మో ငယွာခင်ထွန်းလို့ရမှာမရပါဘူးကြယ်ယွာပြီးတော့ మో တိတ်သွားမှာ ถอนပြန <mile> <Yeah. S 1> ်ရင်ก็อเส้นပြึมละมาပြิร้อแลถอนในกิษาโฮแลโมยหยอดုံลี้ลินหลินแยงๆเลาะออกไปဟုတ်ပြီနော်ครับถอนပြီးถอนပြီးတဲ့အခါကျတော့မျိုးสิทธิ์ปโยเจတဲ့หลုပ်กองไซတဲ့หลုပ်ကိုလဲเพียบๆเลาะออกมาละแยงๆเลาะออกมาครับแยงๆสรุปปโยเจยะแมยยะโกอะเชิงมีเจ้ไหนมา ကောက်ဆိုင်မဲ့ရက်ကိုအချိန်မီဆိုင်နိုင်မှဒီကောက်ပင်အောင်မှာဝိုးဟုတ်ကလားဒါပြင်လေထုံတဲ့အလို့ကိုလည်းမြန်မြန်လုပ်ရအောင်ဟုတ်ပြီပြိုးကျဲကောက်ဆိုင်တဲ့အလို့ကိုဟုတ်ပြီရေသွင်းရေထုပ်တဲ့အလို့ကိုလည်းမြန်မြန်လုပ်ရမှာကွာဆိုတော့ twin ရမယ်ရက်ကိုရေသွင်းရမယ်ရေထုပ်ရမယ်ရက်ကိုထွတ်ရမယ် စဘာပင်ဤထဲမှာမလို့အပ်ဖဲနဲ့အကြကြီးစိန်နေရင်တော့ဒီစဘာကောင်းမလားမကောင်းပါဘူးမကောင်းနိုင်တဲ့အတွဲရေထိုးရမယ့်ရက်ကိုမြ мян မြန်ထိုးရမယ့်သွင်းရမယ့်ရက်ကိုမြ мян မြန်သွင်းရမယ်ကောင်းပြီအဲဒါလိုအလုတ်သုံးလုံးလုံးပြီးရင်ခင်ငါဆိုင်ထားတဲ့စဘာပင်ဒီမြ мян မြန်ကြည့်ပါစေမြ мян မြန်ကြည့်ပြီးမြ мян မြန်သီးပြီးတော့မြ мян မြန်ရိတ်နိုင်ပါစေလို့ထိုင်ဆုတောင်းနေ ရမလားမရပါဘူးဗျာ။မြ мян ជីပါဈေးလို့ဆူတောင်းတိုင်းဒီအပြင်နေမြ мян ជីမလားမရှိပါဘူးဗျာ။မြ мян သီးပါဈေးလို့ဆူတောင်းတိုင်းကောသီးမလားမရှိပါဘူးဗျာ။ဒါပြင်ကိုပြုတ်ရမယ်အလုတ်ကိုတော့မြ мян ပြုတ်တိုးတော့စဘာပင်ဘယ်အချင်းជីမလဲជីအချင်းတိုင်းယဉ်ជីမလားပြောဒါအရေးကြီးတယ်နော်ဒီစကားအရေးကြီးတယ်ဒီနေ့ဟောမဲ့တုတ်တော် တုတ်တော်ဆိုတာကဥစဉ်အခုအပဒံပါဠိတော်တွေအပဒံဆိုတာကဘုရားရှင်လက်ထက်ကကျွတန်းဝင်သွားကြတဲ့ရဟန္တာမထေမြတ်ကြီးများရဲ့အထုပ်ပတ်တိတွေကိုဥစဉ်တို့ပြန်ခေါ်နေတာအဲ့တော့အဲ့ဒါလိုခေါ်နေတဲ့နေရာမှာအခုတတ္တမမြတ်ဝက်ကိုရောက်ပြီးအဲ့တော့ရှေ့ပိုင်းမှာတော့အတ္တိဋ္ဌရှိစိတ်ဝင်မထေကြီးများပါတော့တုတ်စဉ်ကိုမကြော်ပဲခေါ်လာအဲ့ဒီနောက်ပိုင်းကျတော့မထင်ရှားတဲ့မထေမြတ်နဲ့ ဝတ္ထုစာကြောင်းလေးတွေနည်းနည်းထပ်နေတာနဲ့ဥစဉ်တို့အဲ့ဒီဝက်တဝက် theme အထူးခြားဆုံးပုဂ္ဂိုလ်လေးတွေပဲရွေ့ရွေ့ရွေ့ရွပြီဟေါ်လာတယ်ဒီနေ့ပုဂ္ဂိုလ်တစ်ပါးဟေါ်မယ်ပေါ့နော်သူစိန်တိတသူစိန်တိတထေရအပါဒံကိုဒီနေ့ဟေါ်မှာအဲ့တော့အဲ့ဒီအပါဒံနဲ့လိုက်ဖက်မဲ့တရားကိုဥစဉ်တို့အင်္ဂုတ်ထိုလ်ပါဠိတော်ထဲမှာရှာတော့ရခုဥစဉ်ပြောနေတယ် အလျံမြန်ပြုတ်ရမယ့်အစ်ရိဒတ်တုတ်ဆိုတာအလျံမြန်ပြုတ်ရမယ့်တရားတွေကိုဘုရားကခေါ်ခဲ့ကြားခဲ့တဲ့တုတ် ਨੇ စောစောကခေါ်မဲ့အပါဒန် ਨੇ ခိုက်မြင့်ပြီးတော့ပြောမှာအဲတော့အလုံးနှလုံးအတွင်းပြီတော့နာစမ်းပါလယ်သမားဒီလယ်ထွန်တဲ့အလုပ်ကိုဘယ်လိုလုပ်အောင်မြ мян မြန်လို့ဟုတ်ကလားပြိုးကျင်းကောက်ဆိုင်တဲ့အလုပ်ကိုမြ мян မြန်လို့ ရေသွင်းရေထုတ်တဲ့လုံကိုဉာဏ်ဉာဏ်လို့ဉာဏ်ဉာဏ်လုပ်ပေမဲ့ဒီကောက်ပင်သည်ဘယ်အချိန်ကြီးမလဲဘယ်အချိန်ပြီးမလဲရှင်းတယ်နော်ကြီးချိန်တမ်းမှကြီးမယ်သီးချိန်တမ်းမှသီးမယ်အဲ့ဒီအချိန်တမ်းမှသီးမွဲပြွင့်မဲ့စဘာကို သေ <laughs> <laughs> ာသ <fundamentals dragging> ောသီးပါစေသောသောပွင့်ပါစေမြန်မြန်ကြီးပါစေမြန်မြန်ပွင့်ပါစေမြန်မြန်သီးပါစေလို့လှုပ်လို့ရနိုင်သလားရနိုင်ပါဘူး။ဒီတိုင်းပဲတဲ့ချစ်သားတို့မင်းတို့ဟာလဲလူဘဝရာဂိုက်သာသနာနဲ့ဂျုံไก่ဟောတို့တော်တို့အခုလူဘဝရမရသာသနာတွင်းမှာလူဖြစ်နေရလားသာသနာဘာမှာလဲသာသနာတွင်းဆိုတော့ဗာပြောတာလား ဘုရားအဆုံးမရှိနေတဲ့ကာလပြန်ပြောဘုရားအဆုံးမရှိနေတဲ့ကာလအေးတွေးဝေတွန့်ဆုတ်နေနေနဲ့နော်အချိန်မရှိဘူးအချိန်မရှိဘူးဆိုတာကတို့ကသာသနာနှောင်းပိုင်းမှာလူဖြစ်ကြတော့နော်တက်ကပ်မှလူဖြစ်နေတာလားဆုတ်ကပ်မှလူဖြစ်နေတာဆုတ်ကပ်ပါဘုရားအေးဆုတ်ကပ်ဆိုတာជី بوا တို့တက်နေတဲ့ကာလလားပျက်စီးယိုယွင်းနေတဲ့ကာလလား ဘာတွေပြက်နေလုံးတော့မแย่เลนน่ะအကုန်မပြက်ပါဘူးဟင်တီလာမေးလို့လေလမ်းကြောင်းမေးမှလာတာသိပ်အဆင်မပြေဘူးเนาะဘာတွေပြက်နေလဲတီလာသမာဓိပညာပြန်ပြော သီလပိုင်းမှာလဲဦးဇင်းတို့ရှေ့ကဘိုးဘွားဘီဘင်ရဲ့သီလန no? ဲ့တို့သီလနဲ့တူသလားမတူပါဘူးဗျာဘယ်သူကမြင့်လို့မတူပါဘူးဗျာဘိုးဘွားဘီဘင်นี่ကမတူပါဘူးဗျာတူသလားမေးပြန်ရင်ကိုယ်ကသာတယ်လို့ရှင်းလို့နေဦးမှာကိုဟမ်ကိုယ်ဖို့ကိုယ်ဘွားတို့ရဲ့သီလကိုခင်ဗျားတို့ပြီးသလားမတူပါဘူးဗျာတမာရီရောမတူပါဘူးဗျာတို့ရဲ့စိတ်ဓာတ်ကြံ့ခိုင်မှုနော်မျိုးချစ်စိတ်ဓာတ်နော်စိတ်ဓာတ်ခွန်အားတွေမမီတော့ ရှိလူကြ so, ီးတွေကငတ်လို့သေးခြင်းသေးပသိသူ့ទីလာတော့အပြက်မခံဘူးအဲ့ဒါတမာရီပြောတာရှင်းလားရှင်းပါပါဆိတ်တဲ့ခိုင်မာမှုရှိတယ်ဆိတ်တဲ့ခွန်အားတွေပြည့်ဝတယ်ကောင်းမှုဆိုရင်သေခြင်းသေးပသိလုံရဲတဲ့တသတိရှိတယ်အခုခေတ်မှာတော့သေတာမပြောနဲ့နည်းနည်းခြောက်လိုက်ရင်တောင်လန့်ပြေးကုန်ရှင်းလားရှင်းပါပါတဘောပေါက်သလားရှင်းပါပါအေး အဲ့တော့စိတ်ဓာတ်ခွန်အားချင်းកောတူသလား။တူပါပါဘုရား။ကောင်းပြီ။ပညာချင်းကော။တူပါပါဘုရား။ပညာမတူတဲ့အတွက်အခုခက်မှတွေးဝေချင်းနော်။ကိုယ်ွယ်မှုတွေအยาว యా အမားမား ਨੇ အချောင်ကြိုက်ပြီးတော့ရေသာခိုးအချောင်ကြိုက်နေကြတယ်။ခြေသမားနှလုံးသမားတလုံးသမားဖွဲသမားအရက်သမားဘို့လား ပညာရှိလိုလားပညာမဲ့လိုလားပညာမဲ့လိုဘောအဲ့ရဆိုရင်လည်းမဟုတ်တန်တရားတွေနဲ့ပေါ်ဆတ်တာကိုရှိရည်မြန်မြန်သေးနေတာမြေသားနဲ့တို့အသာမပြတ်ဘူးဟင်သွားပါဗျာသေကြီးတဲ့အခုခေတ်မှာအဟုတ်သေးကြီးဗေအောင်တော့ရှင်းလားသွားပါဗျာဗာမရှိလို့လေဟဲ့ပညာမရှိတော့အကောင်းဆိုးဝေဖန်နိုင်စွာမရှိပါဘူး။အမှားအမှန်ပိုင်းဖြတ်နိုင်စွာမရှိပါဘူး။မရှိတော့ ဘာဖြစ်じゃနိ huh ုင်လဲတမာရီမရှိတော့စိတ်တက်ရင့်ကြက်ခိုင်မာမှုမရှိတော့မကောင်းမှုကိုလည်းမစွန့်နိုင်ကောင်းမှုကိုလည်းမလုပ်နိုင်ဟုတ်ပြီနော်ဒါပြန်ဗ ారి ဆုပ်ယုတ်လာလေဒီလားတမာရီပညာပြန်ပြောဒီလားတမာရီပညာအခုခင်မှာဆုပ်ယုတ်နေတယ်ဆုပ်ယုတ်နေတယ်ဆိုတာဘာလို့ပြောတာလဲဒီလားတမာရီပညာဥ္စဒဏဆုပ်ယုတ်တာကိုပြောတာလား ဥ္ဇာရဏကြိုက်သလောက်ဆုပ်ယူပါသီလသမာဓိပညာမဆုပ်ယူရင်အဲ့ဒီနိုင်ငံအောက်တန်းမကျောက်ရှင်းလားရှင်းပါပါဘုရားဒီနေ့ငါတို့ဘာလို့အောက်တန်းကျနေသလဲဆိုတော့သီလကြီးတော်လဲတယောက်မှဟန်မရောက်သမာဓိကြီးပြန်တော့လဲဟမ်စိတ်ရခိုင်မာမှုရှိလားမရှိပါဘူးဘုသူတိတ်တိတ်မတိမ်ပါဘူးကိုကလွတ်အောင်နေအေးအောင်နေပါ ไอ้ออดตันจ่าเนี่ยหลุดไอ้จิ๊กกูตะหยอดล่นลงไปแล้วจานะหลุดผิดฉันผิดชินล่ะตําหารนี่แหละไม่ใช่ปัญญาอ๋อไกลเอ้อดีคิดจี้ได้มาผีๆหลุดลงนี่เนาะหล่นหยอดมาล่ะหนึมม้อนมะล่ะหนึมม้อนครับだเจ้าพระอาจารย์ครูเราแม่จี้ก็ฉิตารู้เมินโหละลุบัวยาไก่เกลอบาเนี่ยจုံไก่ သာသနာနဲ့ကြုံ गाइस ပြန်ပြောပါအဲ့တော့သာသနာဆိုတာဘယ်သူအဆုံးမလဲဘုရားရဲ့အဆုံးမတဲ့မှာလည်းသာသနာကိုအနစ်ချုပ်လိုက်ရင်ဘာနဲ့ပါရလဲဒီလရယ်သမာဓိရယ်ပညာရယ်အပိုင်းဘယ်နှစ်ပိုင်း3ပိုင်းကောင်းပြီအဲ့တော့သီလကျင့်ဝတ်တွေအားထုတ်တဲ့နေရာမှာဖြည်းဖြည်းလုပ်မလားမြန်မြန်လုပ်မလား ဣစရိဒအမြံပြုတ်ရမယ့်ကိစ္စတွေစိတ်သားတို့တည်းမင်းတို့သီလဆောက်တည်မှုကိုလည်းမလိုအောင်ညံညံလောက်ရမယ်အခုသရောကောင်တို့မှားလို့မှားမှန်သိရင်မလိုအောင်ဖြည်းဖြည်းပြင်မှလားညံညံပြင်မလိုအောင်အေးမကောင်းတဲ့အလုတ်ကိုညံညံစွန့်နိုင်အောင်ကြိုးစားကောင်းတဲ့အလုတ်ကို မြန်မ well. ြန်လုံတိုင်းအောင်조사ဒါမှမဟုတ်ဥစ္စိတို့អော်ထားခဲ့တယ်မကောင်းဘူးမှန်သမ냐မလောက်ကြနဲ့ပြောကောင်းမှုမှန်သမ냐ကောင်းမှုမှန်သမ냐လှုပ်ဖြစ်အောင်လှုပ်ကောင်းမှုမှန်သမ냐ခြေပြေးလာမြန်မြန်လာရှင်တယ်နော်မကောင်းဘူးလို့តិထားတဲ့အလုံးမှန်သမ냐ကိုလုံးဝမလှုပ်ဖြစ်အောင်조사 နေပြန်သဘက်ရွှေရမလားချက်ချင်းล่ะချက်ချင်းပါခင်ဗျাခင်ဗျাအခုပြောကြီးမင်းတို့သီလာကျင့်ဝတ်ကိုမြန်မြန်လောက်တယ်တော်じゃဒီနေ့ဥဩဆောင်မယ်မင်းနေပြန်ဥဩဆောင်မယ်ငါသီလာလေးလုံကြုံအောင်နေအောင်မနဲ့အလုံးမဟုတ်ခင်အသေးဥသွားယင်ပြင်းချင်းဆင်ချင်းရပါဦးမလားရပါဦးခင်ဗျাအခုဆုပ်ကဖြစ်တဲ့အတွက်ခင်ဗျားတို့သတ္တန်းနေရသတ္တန်းရှေးမှလူဖြစ်နေရလားသတ္တန်းတိုးမှလူဖြစ်နေရရောဂါဘေးကပေါ်မပေါ်ဟုတ်ပါဘူးအေး တို့ဘူဘွားလက်ထက်က66ပါယောဂာပဲရှိတယ်အခုကြီးကြည့်ရင်66ပါကအုံးမလားမအောင်ပါဘူးမကြဘူးတဲ့ဝေယောဂာဝေဒနာတွေမဖြစ်သင့်တဲ့ယောဂာဝေဒနာတွေများစွာအဆုံအဆုံဖြစ်နေတယ်ဆိုတော့မသိကြဘူးလားမသိကြပါဘူးခင်ဗျားတို့ကိုကိုခင်ဗျားတို့ကိုကိုရအဲ့ဒီအခုဖြစ်ပေါ်ယောဂာတွေမကူပါဘူးမဆက်ပါဘူးလို့ जय เยตินๆนี่နိုင်လားအင်းနိုင်ပါဘူးအမရိုးရိန်နေရဗေချိန်ဗေနားလေးကဘလိုခုလာมาမှန်ကိုမတီးဘူးกูหลุดတ်လက်เน็ตดิရှင်းလားครับกูเตยုတ်เบียร์แล้วเค้ามะรุหลุดတ်လက်เน็ตดิต้วยနေดิบ่าไรเท่นนโนใส่เก๋ดิเนาะคับบอบอซีပြီးတော့ နယူးဂိုရုံကတော့ဂျပန်ဆိုင်ကဲဆိုတော့335 330 330ဒီလိုပေးရတော့ဘယ်သူမှပြစ်စက်လက်မှစီးရဲဘူးအခုပေါ်ပေါ်လေးစီးရတော့မြန်မြန်ရတော့များများသေးတာပေါ့ရှင်းလားရှင်းပါပြီဟဲ့အိန္ဒိယကလည်းခင်ဗျားတို့လူသားလက်နဲ့တွေတွေးနေတာပဲဟမ်အိန္ဒိယ ਨੇ လာတဲ့ကွန်စားစေးဒီဟာလားအဲ့ဒါအိန္ဒိယလာတဲ့ကွန်စားစေးကလေးကို เสียอวยละเจ็ดเท้นรู้เว็ดเท้นรู้พอมาแน่ๆเลยปုံจี้บาဖြစ်ทอดเลยสู่อ่ะก็เอาโกสร้างจี้เนาะเออละลูต่ําแม่ละเนติแกရှင်းล่ะเอ๊ะไอ้แท้ก็หนอกถမျိုးส่งจันทร์เท้จันทร์เท้เนี่ยนုံมုံอตู่รุเจ็ดอูอตู่รุฮะฮะสันฑุรောင်ปอไลเตะละมะล่ะเออเตเจินซูเตพูရှင်းล่ะโลภะตาดิตีละจิ้นวတ်แลไม่ရှိတော့ปู သမารိကျင့်ဝင်လဲမရှိတော့ဘူးပညာကျင့်ဝင်လဲမရှိတော့အချိန်မရွေးမသိနိုင်ဘူးလားမသိနိုင်ဘူးအဲ့တော့ယောဂဘုရားတွေရာနှိပ်ဆက်ဘိဟာနေရတွေကနှိပ်ဆက်ရှင်းလားရှင်းပါဘူးခုရာဇီဥရုတွေကလဲမပေါက်ပြံဘူးလားမပေါက်ပြံဘူးအေးဆောင်းရာဇီကြီးကြာမှာအေးအေးလိုင်းမိလို့တဲ့ဟမ်မလာဘူးလားမလာပါဘူးခုပင်လဲကန်းကြီးဒေတာတော့ဥင်းလို့လာတော်တော်အေးနေတယ်နော်ဒီမှာတော့ ပင်လေကန်းကြီးပဲကွာငါတို့အနှွေးတယ်သိမလို့ဘူးဆိုထားပစ်ခေတာအခုဒီမှာဒုက္ခရောက်ကုန်ပြီရှင်းတယ်နော်အေးအေးလိုက်တကယ်ဆိုရင်ဆောင်တွင်းมาအပူလိုက်မိရင်မကောင်းဘူးလားဟင်ဖြစ်တင်တာအဲ့လားနော်ໜွေယာစီมาအေးအေးလိုက်လိုက်ပဲအေးကိုမှမလို့တော့ဘုရားပါလားแกอะခုรอหนวยาซีจะมาบ่าเดอပူไลน์เนะแก ရှင်းရနော်เอ๊ะไอ้อะไรเนี่ยรายธุรุพอกแผนน่ะเนี่ยตะจี้เหยอโอฤดิ๊เหมียะสัวเตยตั๊วจ่าราอ๋อเค้าเหมียะรู้ไม่จုံปูล่ะเป็นนี่กูอะแลยอกไม่แลไม่ได้ตบบาตรไหลครับจาเพิ่นตีละဖြีဖြีเลาะออกมาล่ะเมียนๆเลาะออกเอ๊ะเอ้อตะบาเวทิ้งຫນໄຫນทิ้งຫນໄຫນຫນပါเวทิ้งຫນໄຫນทิ้งຫນໄຫນอเล็งอเหมียทิ้งຢາມໄຫນกูตีละกูกูทิ้งຫມາຍຢາມ တိလာဆိုတာသူများကပေးရမှာလားကိုယ်တိုင်ထိန်းอยู่ရမှာလားဟဲ့အခုရဟန်းသံဃာရှေ့မှာဘုရားရှေ့မှာသွားပြီးအာမဘန္တိခန်းတယ်ဆိုတာကိုယ်ယုံကြည်တဲ့မြတ်လို့တဲ့လေးစားတဲ့ပုဂ္ဂိုလ်ရှေ့မှာအာမဘန္တိခန်းထားမှအော်ငါသူ့ရှေ့မှာအာမဘန္တိခန်းထားတာမလုံတဲ့ဘူးဟာငါဘုရားရှေ့သွားပြီးတော့အာမဘန္တိခန်းထားတာမကြိုးအောင်နေမှာလို့အဲ့လိုဖြစ်အောင်သွားပြီးရှေ့သွားပြီးအာမဘန္တိလောက်ရတာတကယ်တော့ကိုယ့်ဟာကိုယ်စောင့်ထိန်းရမှာကိစ္စ ရှင <'s> <c oughs> oh. ် <c oughs> <het> းလ <i Jim> <travelling> <can> well ားခင်ဗျားတို့သီလာကြိုးကြိုးဖျားအသိမလားမသိဘူးသီလဲမသိခြင်းဘူးခင်ဗျားတို့ကိုးစားရှင်းနော်သီလာပေးတဲ့ဘုန်းကြီးရောသိသလားသိပါဘူးသိရင်တော့အေးအေးယူမလားမသိပါဘူးမယူတော့လွတ်လွတ်လပ်လပ်သွားလို့ပေါ့သဘောပါသလားပါပါဘူးအေးအဲ့တော့သီလာဖြေးဖြေးလာမြန်မြန်လာသိပါဘူးတမာရီရောသိပါဘူးတမာရီလည်းမြန်မြန်လို့ခင်ဗျားတို့စိတ်တရားကစင်ကြာနေ กูกะนามันใหญ๋ในลูกนี่ยาเลยตะยาชื่อสุหนวยอุป๊อกตอมซี้โหเล่บาเล่ซองดาฮะกูเสิกติอเปียงแลไม่เมียนมุล่ะเกือบไปกูกูกูเลยตริถาจิเนาะกูเสิกก็เลยใหญ๋ออง15นาทีละตะยาดาดาดาตะยาหอบ15นาทีถ่ายมาเว้ยบะลောက်ใหญ๋ได้แล้วกว่ากูสิตจิ15นาทีต้องใหญ๋อองทาနိုင်ดล่ะลูกเมยแต่ว่าทาနိုင်ได้ลูกไม่ทาနိုင်ได้ลูกเบเร่เมีย ဒါဖြင့်ခင်ဗျားတို့စိတ်တည်းရောက်ရက်ခန့်နေတယ်ရှင်းလားရှင်းပါပါဘုရားခင်ဗျားတို့ပြောထားတဲ့ဘုသူဇင်တော်ဘုံမတကောဝိရုဇင်တော်ဘုသူဇင်ရဲ့အကောင်းနဲ့လားအယူးလေလားရှင်းပါပါဒါဖြင့်တို့တွေကလူတွေပါပဲကဲအခုတရားနာနေတဲ့လူတွေအကောင်းနဲ့လားအယူးလေလား တို auto, o, rua, we, imi, ့က no? no? okay, uh ိ huh? ုသူတို့တော့ခုချိန်ညူးမန်းကိုမသိသိဘူးเนาะအကောင့်တွေပါတွန့်အောင်เนาะခုဟောနေတဲ့လူရောကောင်းနေထင်လားဟမ်ဘယ်သူမှစက်မပြည့်သိဘူးစက်ပြည့်ရဟန္တာဖြစ်ကုန်ရှင်းလားရှင်းပါဘုရားရဟန္တာမဖြစ်သေးသည်၍စက်မပြည့်သေးဘူးဒါဖြင့်ဒီတရားပွဲဗာတရားပွဲခုံနောက်ကိုအထူးတရားပွဲမတက်နဲ့ဗာတရားပွဲ อายุเตียบเว้ยสิ้นล่ะครับตะคาะเลยจ้ะแล้วเฮ็ดตะชู่กลางนี่อ่ะอุทุเตียบเว้ยโหลต่ายเห็นตัวละใต้ไม่ใกล้ชินจ้ะบาอุทุเตียบเว้ยเลยเอ็งเฮ็ดอุทุเตียบเว้ยบ่รู้บารุอายุเตียบเว้ยยูนี่โหลซี้กุนี่อ่ะวุ๊บ่ะฮะก้าวนี่กุเสียโหลล่ะเอ้ยเค้าเหมียวเรามาศีละตมะรีปัญญาปี่ส่งภีดาส่วนแล้วถ้าอุ๊ยซื้อนูอ่ะขอเสียเปล่าเสียโหลเสียล่ะโหลครับโคเหมียวเรามาศีละปี่ส่งมีล่ะมีโหลครับตมะรีอ๋อ ပညာော့မရှိပ <laughs> ါဘူး။ဒါဖြင့်လိုးနေသေးတယ်ဆိုရင်အကောင်နေလားအယူနေလားမရှိပါဘူး။ရှင်းနေတာပဲ။ကိုယ်ကြောင်းကိုယ်သိဖို့လို့။သဘောပါလား။ပါပါဘူး။ရှင်းရောရှင်းလား။မရှိပါဘူး။ကိုယ်ကိုယ်ကိုယ်ဘယ်တော့မှအထင်မကြီးလိုက်နဲ့အဲ့ဒါအယူထက်တမှုတာတယ်ဆိုတာအဲ့ဒါပဲ။နော်ယူတဲ့ထဲဒို့တော့မပါပါဘူးဆိုတော့အဲ့ဒါ तू ကသွတ်ွတ်ခါအောင်ယူးနေပြီ။ဆေးမမီတော့ဘူး။ရှင်းလား။ แกรายไปนี่แหละอ้าวก็นี่ล่ะอายุนี่ล่ะอ๋อแกจริงดิเดี๋ยวนี้ပြောไล่ให้อกงอภีมังบอละล่ะฮะโกโก้กูก้องบีโหถင်းยินเสกกูโลเนี่ยเหรออายุอ่ะทุกโกดูยู๋เลยโลบ่ต้องมามาเปียวရှင်းล่ะตบอบอกดล่ะฮะไอ้ตะมาละทุกโกดูมู๋เลยโลบ่เปียว ဟဲအ mm? ောင်မ hey? င်းမ yeah, ူးပြီးလားတဲ့သူကဖြင့်ခွတ်တောင်မနိုင်တော့ဘူးမူးပြီးလားလို့ဟမ်မမမူးပါဘူးกว่าတယ်ဆိုတော့ຫນောက်ໃຫຍ່နေပြီတဘောပါသလားပါပါဗျာဒါဖြင့်မူးလို့မူးမမ်းလဲမူးပါဗျာယူလို့ယူမမ်းလဲယူပါဗျာအေးအဲ့ဒါကုရခဲဆုံးပဲရှင်းသလားပါပါဗျာတဘောပေါက်သလားပါပါဗျာတမာဓိဆိုတာစိတ်တไขမာမှုကိုပြောတာနော် ဖုရားတရားတန်ကတို့မှကိုယ်ွယ်เสียရတနာဘဏ္ဍာလေရတနာ၃ပါးအပြင်ပါရှိသေးလေမရှိပါဘူးခင်ဗျာဘာမှမရှိသေးရင်ဘာမှမရှိတော့ရင်ရောင်းဝယ်မကောင်းလို့ပေးရင်သွားမိမယ်ဟမ်ဆိုရင်ဒီပုဂ္ဂိုလ်သည်ဖုရားတရားတော်တန်ကဘုံမှာစင်ကြယ်သောယုံကြည်မှုရှိသလားမရှိပါဘူးဒါပြင်သူမှစိတ်ကစင်ကြာဖြစ်နေတဲ့ယောဂာရှိတယ်။မြဲမြံကု ရှင်းလားရှင်းပါဗျာသဘောပေါက်သလားပေါက်ပါဗျာအဲ့ဒါ15ရက်တိုင်းတစ်ခါတွတ်တွဲပြီးမြှဲ့မောင်ကြီးကုတ်ကုတ်ပြီးတော့ထိုးနေတဲ့ကောင်းนี่ဟမ်ကောင်းနေတာလားယူနေတာလားရှင်းပါဗျာဟော969လုံးနဲ့တစ်လုံးနဲ့လောင်းတာပဲကွနော်ဟိုဘက်က969လုံးပိုင်ထားတယ်နင်တို့မိုက်လို့တစ်လုံးနဲ့လောင်းနေတာရှင်းလားရှင်းပါဗျာသဘောပေါက်သလားပေါက်ပါဗျာအဲ အဲ့တော့သူတော်ကောင်းသူမြတ်လောင်းတွေမြင့်မြတ်သူတွေဂျင့်တဲ့အကျင့်ကိုလူယုံမာတွေဂျင့်နိုင်လောလူယုံမာများလှုပ်တဲ့အလုပ်ကိုလည်းမြင့်မြတ်သောပုဂ္ဂိုလ်မလှုပ်ဘူးရှင်းလားတမာရီဆိုတာအဲ့ဒါပညာရှိသောပုဂ္ဂိုလ်မြင့်မြတ်စင်ကြယ်သောပုဂ္ဂိုလ်သည်ယုံမာသောအကျင့်ကိုပယ်သောအခါမှမဂျင့် damage ตมาธิก็เลยเพี้ยเพี้ยถูรองย่อออกมาล่ะอะเลี่ยมอะแมญเลาะออกมาล่ะโกสိတ်จองโกติดล่ะแกดูซีว่าเยเพี้ยเพี้ยมันๆโกทูโกฉုံပြီးတော့เพี้ยเพี้ยมันๆโตတက်တာเนี่ยอะเลี่ยมอะแมญวงไดជីบွားตွားတာเบရင်កောင်းหึစဉ်းစားခင်ဗျားတို့อ่ะวงไดย่าကျင်น่ะ နော်ဝုံတိုင်းရခြင်းရေတမာအာဇီဝနဲ့တော့မရာဘူးဟုတ်ကလားအဲ့တော့ပုံမှန်မဟုတ်တဲ့အလုပ်ကိုလုပ်ခြင်းပြီးဆိုကြည်းကဒီပုဂ္ဂိုလ်မှာကောင်းနေလို့လားယောဂာရှိနေလို့လားဒါဖြင့်မြန်မြန်တမာဓိကိုပွားများရှင်းရလားရှင်းပါတယ်ဒါဖြင့်လဲတမာဓိကောက်မြန်မြန်လဲမြန်မြန်ထွန်အောင်လုပ်ရဲသူတော်ကောင်းတို့ဒီလဲသီလကိုမြန်မြန်စောက်တီးရ လေသမားသည်ပြိုးမြန်မြန်ကျဲရသလိုပဲတူတော်ကောင်းတို့ကလည်းတမာဓိကိုမြန်မြန်ပွားများရမှာရှင်းလားဘာလို့မြန်မြန်ပွားမှာမလဲတမာဓိတမာဓိအလိုလိုတိုးတက်လာမှာလားပွားများယူမှာရမှာလားခုစိတ်ဓာတ်တည်ကြည်ဖို့ခိုင်မာဖို့ဆိုတာလေ့ကျင့်မယူဘဲနဲ့ရမှာလားမရဘူးပြင်ရတယ်နော်သုံးပညာ ครูตรเหล่าทั้งโนมามีมี่โกโก้มีมี่ตะเกออาถาได้แต่ปัญญาใช่ป่ะล่ะใช่ป่ะล่ะใช่ป่ะล่ะครูเค้ามารอเต็มเย่ล่ะฮะเต็มมาตีล่ะไม่ถูกล่ะไม่ใช่ป่ะเบแฉ่งเต็มมาล่ะไม่ใช่ป่ะเบญาติล่ะไม่ใช่ป่ะเบรอดเต็มมาล่ะไม่ใช่ป่ะだเมไม่ตีพลิ้วๆหลุดอ่ะป่ะฮะ น่ะเพียงเอาไม่ได้ไหนมึงล่ะขนาดนี้ย่อเฉิ่มมวยด่ารอดตีเลยเนาะเฉิ่มมวยเตหน่ายมาตียะตะเนี่ยกูเค้าไม่รู้เตโพเสินเต็มဖြစ်บิล่ะไหลพยายามอ่ะเอ้ายอกอ่ะชินน่ะเค้ายะรูมาคายหลုံเนี่ยอะต้องฉะเสียปัญญาไม่ရှိซี้ลูกมาเตเย้ตีด่ะบ่จีนน่ะกะล่ะ แกหนีได้คราวแล้วไม่ช้องอ๋อหนีได้มั้ยส่วนใหญ่อณีตัดหยังอธีตัดได้เปลี่ยนบ่อณีตัดได้ครับอณีมั่นหยังอณีมั่นครับอณีก๊องเนี่ยลูกอ่ะอณีก๊องครับแกเค้าเค้ามารู้หนีตัดได้ปัญญาตาชื่อหยังไม่เตยเย้เสียอาจองไม่ชื่อครับเอ้อปัญญามัดถาจริงล่ะกูเค้ามารู้ว่าชื่อล่ะขันธาบรรณบาครับได้จะเลยบอกได้เปลี่ยนหึ กูเกตเตียอ่อว่านะเน่เนาะเจ้าเสียก้านดิหาวซออ่อมมาโก้แต่ตัดแต่ลูกเดี๋ยวตบงเนาะกูอ่ะပြောถ้าပြောเนี่ยนะตุกูตัดพี่ดาดิเนาะเออตัดพี่ดาดิลาลาพี่เสียเลาะเอาเปียนโนเลยตึกอเสริมเสียรามูบุตคัดละลีเตียหอบงี้ต้องตุกูเปียนเวิบันจีนเวิบันนิดีดาโวเนาะโหบงี้ก็ก้านดิดิบงี้อ่ะไม่ก้านโหกูเราไหมดิดิกูเรามาไหมหึตบาะบาดละ แมะตรุดองกูอ่ะเปลี่ยนจ้าวเนี่ยได้คาแต่คันนี้ฉิติดาโกโกโกเสียบ่งนี้เว้ยสู้ธุรกิจแล้วตึดดอมันเว่นนี่โลไม่เอาเพราะฉะนั้นกูตัดตัดไอ้หนูนี่เอามาตะบุงนี้สิเออกูเลยจี้ย่อไล่ให้น้อคันธาบรรณบาเอาจี้คันธา5บาษาตะเกณฑ์ติดาส่วนให้เค้าย่ารู้บ้ามาไม่ตีเย้เสียอย่างไม่อยู่กูไม่เวยบะคันธา5บาได้มากูป้ายเนี่ยตะยาป่าล่ะมาปาครับคันธา5บาเมียดล่ะไม่เมียอูล่ะใช่ๆๆอารมณ์พี่เมียดล่ะไม่เมียอูล่ะ โกไปได้ละไม่ไปมุละไปครับโกผิดฉ oh, <yeah. S 1> ินตโลผิดตละไม่ผิดบุละไม่ผ like ิดครับแล้วพี่ไอ้เเทมง่ากูง่าห่าง่าอึกษาปะดละไม่ครับตีไลเยเยตีไลอึกษาแกเรมาโกห่ามาบะเนตว้าตว้าเนี่ยตว้าตบาะปะดละไม่ครับอหงขมยารุดีปัญญาตัดท๋าละสูยงบามจอกเสียไม่รู้บุอคูร่อเปียวดาตมิว ရှင် language, no းလားပုံပုံမလုံးနဲ့ပညာဆိုတာဘယ်သူကိုယ်တိုင်သိရမှာလဲစာရိအန္တနေုံနဲ့မရဘူးဘေဝသူတိုင်ကန်သမယာဘောကသောထရဝရတ္တိအလုံးနေဒီထဲဗာပြောလို့ပြောထားမှာမသိရမလားမရပါဘူးရှင်းလားရှင်းပါဘူး။အဲ့တော့ခန္ဓာ၅ပါးထဲမှာတယူပက်ခန္ဓာနော်ဒါအလုံးနားလဲအောင်ယူပက်ခန္ဓာပြောတာ ပါဠိလိုပြောရင်ရူပက္ခန္ဓာပေါ့ဘယ်အ딴မှန်တယ်မသိရင်ကိုယ့်အကူပြန်သာရှာကြမသိဘူးတို့တော့ရှင်းတယ်နော်ဘာလို့ဆိုဟို2500တုံးကလူတွေဘလို့စကားပြောခဲ့မှန်တော့အခုမသိတော့ပဲနဲ့ဘယ်ဟာမှန်လဲလာရှာကြည့်မနေနဲ့မင်းလည်းမသိဘူးငါလည်းမသိဘူးရှင်းတယ်နော်အရေးကြီးကကိုယ်တိုင်းနားလဲဖို့ပဲအရေးကြီးတယ်ရူပက္ခန္ဓာပဲပြောပြောရူပက္ခန္ဓာပဲပြောပြောဗတရားတို့ယုတ်တရားပြောဗတရားတို့ယုတ်ပဲသဘောရှိတယ် ဖောက်ပြန်တဲ့သဘောရှိတယ်ပြောပါဘာသဘောရှိတယ်အဲ့ဒါသိဖို့အရေးကြီးတာဟိုရူပကခန္ဓာပြောပြောယူပကခန္ဓာပြောချင်တာပြောအရေးကြီးတာဖောက်ပြန်တာသိဖို့ရှင်းလားကို့ခမရုံးမှဖောက်ပြန်တတ်တဲ့ယုတ်ရှိမှရှိဟုတ်ပြီအဲ့ဒီယုတ်ဒီမြဲလားမမြဲဘူးလားအဲ့မမြဲတဲ့ယုတ်ကြီးဟာငားလားငှားဥစ္စာလားကို့ပိုင်လားကဲကို့ယုတ်ကိုစစ်စမ်းကိုဖြစ်ချင်းလို့ဖြစ်တယ် သိတဲ့ညဖြစ်လားမဖြစ်ပါဘူး။ဒါဖြင့်ကိုယ် ਨੇ ကိုယ်ပိုင်လို့လားမပိုင်လို့လား။မဖြစ်ပါဘူး။ကဲအဲ့ဒီရုပ်သည်တဖြည်းဖြည်းနုပြိုလာသလားအိုလာသလား။မဖြစ်ပါဘူး။မအိုနဲ့တာ။မဖြစ်ပါဘူး။ဟမ်။မဖြစ်ပါဘူး။ဟုတ်အမေရိကန်သွားတာ။မဖြစ်ပါဘူး။ရမလား။မဖြစ်ပါဘူး။ကိုယ်သိပ္ပံပညာတွေအရန်တိုးတက်နေတာပဲမအိုအောင် plastic surgery တွေ bari လုပ်တာ။မဖြစ်ပါဘူး။ရမလား။မဖြစ်ပါဘူး။ဂျင်းစင်တော့မဖြစ်ပါဘူး။လင်စည်းစ ဟမ်။ဘာနဲ့တန်းရအောင်။မရပါဘူးဗျာ။ဘာနဲ့မှတားလို့မရပါဘူးဗျာ။ဩပြီးရင်ဘာဖြစ်မလဲ။မရပါဘူးဗျာ။မနာအောင်ပြုစုမရပါဘူးဗျာ။ဟမ်။မရပါဘူး။အာကစားလေးဘာလေးလုပ်လေ။မရပါဘူးဗျာ။အာကစားသမားမြန်မြန်နာရဲ။ရှင်းသလား။ရှင်းပါဗျာ။သဘောပေါက်သလား။ရှင်းပါဗျာ။အေးအဲ့တော့စောစောအာကစားသမားဆိုတာအခုလေတည်းမှာလောဘဒေါသတွေနဲ့တခါတယ် ကိုသုံးရမယ်အားတဲ့ပိုသုံးကြတော့အသက်တိုးကုန်ကြတော့အဲ့တော့အသက်ရှည်ဖို့အားကားသာလုပ်ပါရဲဆိုမှအခုဘသူကစံချိန်ဘလောက်ချိုးလိုက်တဲ့အင်းတတ်နေတာတတ်နေတာမြန်မြန်သေးအောင်တတ်နေရှင်းလားလိုအပ်တဲ့ခွန်အားတဲ့ပိုသုံးရပြီဆိုကြတဲ့ဒီကလူအသက်ရှည်မလားအသက်တိုးမလားအေးအဲ့တော့တားလို့ရသလားမရပါဘူးမအူအောင်တားလို့လဲမရပါဘူးမနှောင့်မရှိအောင်မသိအောင်မရပါဘူးရှင်းတယ်နော် นั่นเพิ่นดียกโกป่ายดล่ะไม่ได้ครับนั่นเพิ่นยกบ่ป่ายยินนานก็ไม่ได้ครับโกมันเวทนาว่าสิบ่สิสิครับครับทุกขเวทนานี่เว้หลูจนดิทุกขเวทนาบ่หลูจนบุโกเวทนาโกป่ายยินซี้เย่นี่มาลาแก่เนกวยจำล่ะไม่ได้ครับชันตานี่เว้ลาบาจำล่ะไม่ได้ครับนั่นเพิ่นเวทนาก็ป่ายดล่ะ တင်ညာကိုမညာကိုကိုပိုင်သလားတစ်ခါလေးငါမြင်မှုပါလေစဉ်းစားနေတယ်ဒီလူချက်ချင်းပေါ်သလားမမဟုတ်ဘဏ်ညာကိုလုချင်းတယ်လို့လုလို့မရဘူးမှတ်ထားပြီးမှတစ်ခါလေးဒါမှမဟုတ်လို့ဦးစင်းတို့ခုနစောစောကခေါင်းစဉ်ပြင်ညာတယ်ဆိုတာအခုလိုတရားဟောရင်ပြောရင်းနဲ့တစ်ဖက်ဇံဝင်သွားရင်ဟိုခေါင်းစဉ်မိတ်သွားမှာဆိုလို့ဟမ်ခါလေးပြောင်းမော်ရောက်မှစဉ်းစားတယ်ငါကျက်လာတဲ့ခေါင်းစဉ်ကဘာပါလဲအခုဒီနေ့ဆိုတော့တနေ့ကုန်အလုပ်လုပ်နေတယ် เออดีอย่างดกายี้เนี่ยซอๆจั่วว่ะสรอกเอจั่วซอจั่วล่ะบ่เนาะไม่จั่ววุสรเองเลยตรัวไสกับซูมาเนาะอจองอโจบ ió ปะเลยตรัวน้าไม่เลยเออซอๆจั่วซอก็จั่วไปมั้ยบ่รู้ว่ามั้ยสรอกทีมาโก้ลูกแก่นล่ะไม่ขึ้นนี่แหละสาแล้วไม่จี้แก่เนาะเรสแล้วไม่อยู่แก่ไม่น้าแก่เออดียောက်ลาแล้วมาบ้งซูกระเรมอ้ดตัวเลยだมဖြောင်းๆบ่อ้ดเยยบาเปิ้ลสาไม่จี้อ่ะดิเนาะ အဲ့တော့ပြီးတော့မှာအပြေလွှားထားပြီးစာကြက်လာတော့ကိုယ်ကြက်ထားတဲ့စာလေးမေ့သွားမှဆိုလို့ခုနပြောရတယ်ခုနဘယ်သူအကြောင်းပြောมาပါလေအဲသူ့စိန်ဒီတပြောသူ့စိန်အဲတကယ်တော့သူ့စိန်တိတပေါ့ဗျာတာဝေါမှုနဲ့တိမှာဒါပေမဲ့တို့အံထွက်တော့သူ့စိန်ဒီတရှင်းလားရှင်းပါပြီအဲ့ဒီယဟန်အကြောင်းကိုပြောမှာအဲခင်ဗျားတို့မှတ်ပြီးကြအောင်ဥသူမင်္ဂလာမှတ်နိုင်တာမဟုတ်ဘူးเนาะမေ့မေ့သွားတာအဲ့တော့ အလောတော်တဲ့ဘုသူကြောင်းပြောနေတာပါလေ။ငယ်သူစိတ်နိဒာကနောက်မှဟောမတဲ့ရားနော်။အခုပြောနေတဲ့အချက်ကဟမ်။ငိအာကသာဓမ္မတွေကကမျမ်းမြန်သေးတယ်ဆိုတာဟာလား။ဝေဒနာကိုကိုဖြစ်ရှင်သလိုဖြစ်သလား။မဖြစ်ရင်သင်ညာဝောကိုဖြစ်ရှင်သလိုဖြစ်သလား။ဒါပြင်သင်္ခါရပြုပြင်တဲ့စေတနာဝောကိုဖြစ်ရှင်သလိုဖြစ်သလား။စေတနာကအခုကောင်းနေပြီမဲ့ခဏနေ ကေ S <S <preach miracle> <Không> ာင so ် ER. းဉာဏ်မှာကောင်းတာนี่ငါเจตนาเนี่ยပြောတာหนอဆိုเร่นอกก็ด้อดะไล่ลาพี่ရှင်းล่ะเค้ารู้တွဲท่าในสလုံးกว่ากรุณาด้อดอกรุณาเนี่ยหมายแน่ป่าวกรุณาဆိုတာก็ตะนาล่ะหอบพี่เนาะกรุณาก็ซินเย่ทุกข์ยอกหนีได้หลูเดียวบ่าวดาเนตะนาล่ะเอ้อตรุโกตะนาได้สึกกะลีกรุณาก็ နောက်ကတနာရယ်ရဲ့နောက်ကဘာဖြစ်လဲဒေါသဆိုတော့ကရုဏာနဲ့ဒေါသဆန့်ကျင်ပဲเนาะကရုဏာကသနာကျင်နာတတ်တဲ့စိတ်ဒေါသကခက်ထန်ကြမ်းတမ်းတဲ့စိတ်ဖြက်စီးလိုတဲ့စိတ်ဒါပြန်ကရုဏာကແကြတင်ကျင်နာဒေါသကဖြက်စီးကျင်နာတူလားမတူပါဘူးဗျမတူပဲနဲ့ဘာလို့သူတို့နှစ်ခုပေါင်းထားလို့ရှင်းလား เชื่อนาဆိုတော့မเชื่อအောင်စေတနာကအခုကောင်းနေအခုမကောင်းဘူးပြန်ပြောစေတနာကရုဏာတော့တော့ပြန်ပြောအခုဝေသနာရဲ့စိတ်ပေါ်နေတယ်အခုဝေဖြစ်စီးကျင်တဲ့စိတ်ပေါ်နေတယ်ခင်ဗျားတို့စိတ်စေတနာကိုအစိုးရသလားမเชื่อအောင်ဓာတ်ပြင်းစိတ်စေတနာရောโกပိုင်းသလားမပိုင်အောင်ပြန်ဓာတ်ပြင်းစေတနာမပိုင်ရင်ကိုစိတ်ကိုရောပိုင်းသလား แกတာဘင် says, upset, mayor, no းဘ no ာအပိုင်လို့ခန္ဓာငါးပါးမြဲသလားမမြဲဘူးလားမမြဲဘူးဘာသစ္စာလောကသစ္စာခန္ဓာမှင်ဘာသစ္စာလောကသစ္စာဒါဖြင့်ကိုယ်ပိုင်နဲ့တရားလာမပိုင်နဲ့တရားလားဟုတ်ပါဘူးကြဲအဲ့ဒီအခုတို့တော်ကောင်းတို့ဖြေနေတဲ့အတိုင်းလေးကိုတိုင်းသိတဲ့ပညာဆိုရင်ဘယ်ချိန်မဆိုတည်ဖို့ဆင်နေမှာရှင်းလားရှင်းပါပြီကိုရုပ်ကိုဘာမပိုင်မပိုင်တဲ့ရုပ်သွားကျင်တယ်လို့သွားခွေးစိုက်ရလို့သလားမဟုတ်ပါဘူးအခုတော့ ဆူ素素းဆူးလည်းမခံနိုင်ဟင်လေတိုက်လည်းမခံနိုင်ဘူးတရားပြန်ရင်အေးအုံးမစောင်းနေပါလေခြုံစရာယုံစရာအ nö းတယ်နေပါရင်လားဘာတော်ဘာပြောဆိုသူ့ကယူဆိုင်အောင်မတဘောပါသလားဟင်ဒီရုပ်ပေါ်မှာခင်ဗျားတို့တွေ့တာမှုရှိမရှိတွေ့တာမှုရှိနေရင်ဒီဘုပ်ကိုပညာပြည့်စုံသလားမပြည့်စုံဘူးလားပြည့်စုံပါလားကျင့်တတ်သလားတဘောပေါက်သလား ဒါဖြင့်ပညာဆိုတာလဲဖြည်းဖြည်းလို့ออกมาလားမြန်မြန်လို့ออกมาပညာလို့ออกมาပါဘသူကိုပိုင်ဖြစ်အောင်လို့ออกมาကိုကိုပိုင်ကိုကိုပိုင်သူများပြောသည့်နဲ့နေရာကြမလားမကြပါဘူးဗျာဒါမို့ကျေးဇူးရှင်မိုးကုတ်ဆရာတော်ဘုရားကြီးကသူများပါဇတ်လမ်းမဆုံးစေနဲ့ပြန်ပြောအခုခင်ဗျားတို့သိထားတဲ့ခန္ဓာပဲနှစ်ပါးမဟုတ်ပါဘူးဗျာကိုတိုင်းသိတဲ့အသည့်လားသူများပြောလို့သိတာမထာမထာဥစဉ်တော့လေ၃ပြေးချင်တာ ကိုယ်ကို ڕ ိုင်း ਲੈ ច ூዛ 껠ရ ᱟ ងへ ᱫᱚᱝᱟ ᱜᱟᱨᱮᱭᱟ ᱛᱮᱭᱟ ᱦᱚ ᱱᱟᱨᱮ ᱱᱚ ᱞᱮᱝᱟ 6 ᱛᱟᱱ ᱪᱟᱝᱛᱟ ᱵᱚᱣᱟ ᱜᱟᱨᱮ ᱜᱟᱭ ᱫᱤ ᱛᱮᱭᱟ ᱨᱮ ᱱᱟ ᱱᱮᱭᱟ ᱨᱟ ᱡᱩᱵᱮ ᱠᱷᱟᱱᱟ វេទ ᱱᱟ ᱠᱷᱟᱱᱟ ᱟᱠᱚᱝᱛᱤ အဲ ᱨᱚ ᱨᱩᱯᱮ ᱠᱷᱟᱱᱟ វេទ ᱱᱟ ᱠᱷᱟᱱᱟ ᱛᱮᱧᱡᱮ ᱠᱷᱟᱱᱟ ᱛᱮᱝᱠᱟᱨᱟ ᱠᱷᱟᱱᱟ ᱵᱷᱩᱸᱡᱤᱭᱟ ᱢᱮᱭᱟ ᱵᱚᱭᱠᱷᱟᱱ ᱠᱚᱣᱟ ᱟᱚᱴ ᱴᱚᱠᱟᱝ ᱴᱟᱝ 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 ᱦᱚ ᱵᱤᱡᱩ ᱟ ဲ ᱨᱚ ᱭᱩᱱ 28 ᱵᱟ ရှင်းနော်အလို့ရထားတိုင်းကိုတိပြီလို့ပြောလို့မဟုတ်အဲ့တော့တကယ်အားထုတ်တော့ဘုရားကဘုန်းကြီးကယူပက်ခန္ဓာပြောတယ်ကိုကဘယ်ဟာယူပက်ခန္ဓာခေါ်မန်းလဲမသိဘူးကြယ်ရုပ်ဆိုတာအကောင်ထဲလားသဘောလားဟောအကုန်ဖြီးတတ်တယ်သူတို့ဦးစင်းတိတာပေါ့ဟမ်အမေတရားစကားနေပါလေနဲ့သူတို့ခင်မိထတာပဲနော် တခစအရသပခသ်အပပသပနပြောပသမမ်ရရသ်သသမမ်အရပအတမ်သလပသသ်ပတတသစာပပလကပနပပ်သကထိုင်းမောက်က်။ ขาเลยญางละเลยซ้ําไลอครูดองอุต so ุมงราดาญาญม้านี่ล่ะเนาะตะเหลโกลุลุทําတော့ขาญางနေတော့อําเภอตูรุนมุนาပြောดาลุลุเนี่ยกูขาญางกูภีเนี่ยရှင်းနေเนาะเออขาญางနေดาตะเกเรတော့บาภิ่နေดาတော့ผอกเปลี่ยนနေดาบาผอกเปลี่ยนနေดายุกกะผอกเปลี่ยนနေดาดาภิ่ขาญางနေดาล่ะยุกผอกเปลี่ยนနေดายุกบ่เปลี่ยนနေดาสอขาสั่นနေยังไม่รู้กูเลยอตาจิเลยขาญางနေดาเตชะจิเลย ค้านเจ้าน่ะล่ะพ่อใหญ่เนี่ยตะโบล่ะจิผีรัดดิไอ้นี่ผีใต้สู่อกุอริยะเชื่อมั้ยดีลูกนี่กุจับปี้บีหลุเปาะโลยาได้เนาะอกุก็ยาล่ะไม่ยาไม่ยาบุงาตางาตะมีงาผีสีงาองค์ษาไม่ใช่หรอไม่ใช่หรองาไม่สอกันเนี่ยไม่หล่าหรอครับท่านนี่ที่ปกติมาตีละตะมาดิปัญญาปี้ส่งมุล่ะ เอองาดีหุตัวมามานะลานี่กระเดะกันดิลูกกูดิปู่กูมาบ่ปัญญามันไม่ရှိหุตัวมาถ่าได้ชินน่ะครับดาเพิ่นปัญญาดิဖြေးๆเล่าออกมาล่ะเมี่ยนๆเล่าออกมาล่ะเอ้ยเอ้อจี้พญากะเมินတို့ตาษณาเนี่ยจုံไก่หลู ཕ ิ๊กไก่บาเลบาเลบาเลตาษณาเนี่ยจုံไก่หลูไก่จี้เน็จกะพญาเบรดပြောๆอี้ดิจี้ပြောกูเค้ามาတို့ หลูผิดนี่หรอตถาณะบ้ามาละตถาณะต้วมาละตถาณะต้วโซราเลตถาณะชิณีไปแมะโกเนตุ่ยอ้มอะอะกูขะเหมย่ารุตถาณะเนต้วมตุ่ยถูกต้องป่ะตีจาละหนอนะเพียงไอ้ฤตถะได้อะตุ่ยโกโกป๋ายย่าอองมะอยู่มะชิ้นโกป๋ายผิดมละไม่ถูกหรอกครับเมรกะตองบงโกเปเทอะอะกะยาติงจอกเทอะอะกะยาติงหรอชวยเปหลอมาเวยีดาเยีดาอะกูคอมพิวเตอร์อินเทอร์เน็ตเว็บไซต์ใช้ตละตินทาโกป๋ายตละไม่ใช้หรอกครับโกเนยอใส่ตละ ဘုသူကိုရိုင်းသိရမှာရုပ်မှန်ရင်ပြောပြောပြောရုပ်မှန်ရင်ဘုသူယုတ်မြဲသလို့အဲ့ဒီယုတ်ထဲမှာငားပါသလားမပါဘူးဗျာငားဥစားပါသလားမပါဘူးဗျာဖြစ်ပြီးရင်ဖြစ်ပါဗျာဘာသစ္စာမဟုတ်ပါဘူးဗျာအဲ့တော့ခန္ဓာဘယ်နှပါးတော့မပါဘူးဗျာခန္ဓာ၅ပါးပဲချိန်ကြည့်ကြည့်ဖြစ်ပြီးတော့ဟုတ်ပြီအကောင်ခန္ဓာ၅ပါးစီအကောင်ထယ်ရှိတာလားသဘောရှိတာလားမဟုတ်ပါဘူးဗျာဟောဒါမှသဘောဆိုတော့ အခုသတ no ို့တော်တို့အဲ့ဒီခန္ဓာ၅ပါးကိုအမေပြည့်တဲ့မျက်လုံးနဲ့မြင်ရမှာလာညံနဲ့မြင်အမေအဖြေကြီးရတော့အကုန်ဟုတ်နော်ရွှေလေးမပေါ်ဘူးပဲနော်တို့ကြည့်တော့သာအမေရွှေလေးဆိုတော့ယွာလေးမှာနေတာဆိုတော့အထင်သေးခြင်းသေးမယ်အခုဖြေးလိုက်တဲ့အဖြေကြီးရတော့အကုန်လုံးအရိယာဖြေးကြီးဟွଁသဘောပါရနော်အဲ့တော့ရုပ်ကိုပိုင်သလား ခန္ဓာ၅ပါးကိုပိုင်သလားမပိုင်ပါဘူးဘယ်ခန္ဓာပိုင်တော့မပိုင်ပါဘူးဘယ်တရားဖြစ်ဖြစ်ဖြစ်ပြီးရင်မရှိပါဘူးဘာသစ္စာမရှိပါဘူးတိတဲ့ညာကမရှိပါဘူးအောင်မဲဒါတွေတောင်သူတို့ပြောနိုင်တယ်ရှင်းတယ်နော်မရှိပါဘူးဒါမှမဲအဲ့ဒါလိုអော်နေတာတွေကကိုပိုင်အသိဟုတ်ကဲ့လားမဟုတ်ပါဘူးဟောအလာပြီအဲ့တော့ဦးစင်းတို့ဒါငဲစင်ကလေးကကြိုးစားခဲ့တာဖောက်ပြန်တယ်ဆိုတာဘာတို့ဘယ်လိုဖောက်ပြန်တာလို့ ပေး하고ပေါပြန်တဲ့သဘောပြောတာလေသဘောဆိုတာပါလေဆိုတော့သဘောဆိုတာလေးကိုနားမလည်မချင်းဟိုဖြစ်ပြလဲမသိပါဘူးရှင်းလားအဲ့တော့အကောင့်ထယ်ကြီးဖြစ်ပြီးအကောင့်ထယ်ကြီးပြက်တာလားသဘောလေးဖြစ်ပြီးသဘောလေးပြက်တာလားသဘောလေးဖြစ်ပြီးသဘောလေးပြက်တာလားပညာမရှိတဲ့လူသိမလားမသိပါဘူးဗျာဒါပြင်အဲ့ဒီသဘောအသိကလေးမှမရသေးတဲ့ပုံကိုယ်သည်လောဘဒေါသမောဟငိမ့်လား เอ้ยအခုသီလဟိုအမြန်အမြန်ဆောက်တီးပါလို့ပြောတာကသီလလုံဂျုံတာเนี่ยအမြတ်ကို့မှာဘာကျေစုများလာမလဲ။ဉာဏ်တောက်လျှောက်အပြေပြီခေါ်လာရတာမျိုးမကြိုက်။ဘာလို့ဆိုအဲ့လိုခေါ်ရင်ဘယ်သူမှမှတ်ထားမှာမဟုတ်။နော်။မှတ်မိအောင်ခေါ်ရမှဖြစ်တဲ့အတွက်ခင်ဗျားတို့ပဲစဉ်းစားကြည်။ တိလလုံးကြောင်ထိနေတဲ့လူကို့မှာဘာကျေးဇူးများလာမလဲဟွ?ဒီဘောတိလကျေးဇူးများလာသိတယ်ဗျအဲ့ကျေးဇူးကိုမေ့နေတာအေးဒါတော့မှတ်နေတစ်ကိုကိုကိုယုံကြည်မှုအပြည့်ရှိတယ်ဒါသာတို့တစ်ချက်မှတ်နေနောက်တော့ဘာရှိဦးမလဲ เปลี่ยนแม้นทอดจ๋าล่ะสิ้นซะกูจินเตียลางล่ะบาดเนี่ยกูจินเตียศีละเวะนี่เอ้าล่ะศีละหลုံจုံทอดไปซุมมาแล้วน่ะเว่บ่แก่ถ่าไล่เนาะกูเส้นอุ้งหน่อ6อ๋องกูตะตะลงเผาเลยซะแล้วชินนี่ตากู6อ๋องลงละชุบพี่มาเปลี่ยนชินเนาะชินตะเละชินน่ะบ่เฮาล่ะ เอ้ยอครูပြောနေတာကဥစဉ်ကသူတော်ကောင်းတို့ကိုပလင်ပေါ်ကနေအနိုင်ပိုင်းခြင်းလို့ပြောနေတယ်တင်လားဟုတ်ပါဘူးဗျာမေးခဏခဏဥစဉ်ရှင်းပြပြီးသားမဟုတ်လဲပလင်ပေါ်ရောက်ပြီးသားနိုင်ပြီးသားเนาะဘယ်လိုလုပ်နေနေနိုင်ပြီးသားခင်ဗျားတို့အဲ့တော့ထပ်ပြီးတော့ຖੂပြီးနိုင်เสียအောင်အကြောင်းမရှိဘူးအครูပြောကျင်တာကតិစီကျင်တာသူရဲ့ result မဲအဲ့လိုအင်္ဂလိပ်စာလည်းမတတ်တတတ်ဆိုပြောကျင်တယ်เนาะသိခန့်သူရဲ့အโจเจဆု ဟုတ်တယ်တိလရဲ့ခြေစူးဓမ္မရီရဲ့ခြေစူးပညာရဲ့ခြေစူးဒါကိုအထူးသိစေချင်တယ်အဲ့တော့တိလဘာလို့အမြန်ဆောက်တည်ခိုင်းသလဲမင်းရင်အခုတို့တော်ကောင်းတို့ဦးဇင်းတို့ကိုတကယ်